လေးမှာမရှိမှန်ထားတဲ့ပန်းနိုင်ကိုတနေ့ချာရောက်ရင်တစ်ထည်တည်းရောက်နေထိမ်းများလက်တခါငါကိုလေးနေလေးမထားတော့ခဏရေရမရှိနေပုံမှာငါချင်တယ်နေပါမိအဖြူရောင်စီလေးတစ်ခုပြတ်ဖို့စူးစားတယ်ဟောဒီကောင်လက်ကားပါချီရဝင်ပြောဖို့စူးစားတိုင်းသူမရဲ့ဘက်ကတော့ရိုးလေးနဲ့ဟိုတော့ငါကြောင်းဝင်နေငါတို့ပေါင်းတဲ့တွင်နဲ့စောဖို့တွင်နဲ့မိချတော့တန်းစုတော့မှာဆိုမင်းကိုဘုတ်ပေါ်တင်ကြောက်ဖို့ပြေခဲ့ကြောင်းစီကနဲ့ရောက်လေရောဟောဒီကောင်ရမောဆိုသေးတယ်ဆယ်တန်းမှာတပုံပုံကြာကျွန်တော်သူမလည်းဝေးရမယ်နေတွေဆန္ဒနဲ့ပြဿနာပဲစင်ရတော့မျက်နှာငယ်သူမငွေကြီးတွေကိုမပါတဲ့ခါကြမယ်တကယ်သူတွေတည့်ရလာတယ်တတိတရောင်နဲ့လက်ပါကြွဲထားသောသူမရဲ့ပြီးမှကောင်းလေးမုန်းလို့ထွက်လာတယ်မင်းမခံစားဘူးတော့ငါဘကိုပဲကြည့်လိမ့်ပါလေမင်းမချုံမှုသေးတော့ချစ်စရာတကယ်ဒီစိတ်ပါမယ်ငါငိုတက်လာတယ်မင်းမရှိတော့ရင်တော့မှအိုးပြဿနာပဲစင်ရင်းနဲ့နေတော့သူမတွေ့ချမ်းသာပြီးပြည်တော်နဲ့ချစ်သူဆိုတာလိုအပ်ပါတယ်